အလုံးမင်္ဂလာပါအင်းမြတ်အကျူကြီးရှင်းပါညနေ့တင်ကြမယ့်တင်ကြားရေးလက်ဆင်ကတော့ဂျီစစ်တင်ယူအခန်းလေးရဲ့လက်ဆင်25ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်5ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်5မှာဂိမ်း၃လုံးဤပြင်းများတန်ဖိုးသည့် 25ဖြစ်တော့မကြီးနိုင်ပါဘူးထို့ကြောင့်ဂိမ်း၃လုံးစလုံးသည် 25အောက်ငယ်နိုင်ပါသလားလို့မေးထားပါတယ်၃လုံးစလုံးတော့ဆရာတို့မငယ်နိုင်ပါဘူးထို့ကြောင့်ဂိမ်း၃လုံးစလုံးသည် 25အောက်မငယ်နိုင်ပါလို့အဖြေထုတ်ပေးလိုက်ရင်ရပါပြီနမကငယ်ဂိမ်း၃လုံးသည် 25ကို3ချိန်ပေါင်းရင် 75ပဲဖြစ်ပါတယ်ထို့ကြောင့်ဂိမ်း၃လုံးစလုံးသည် 25ဖြစ်နိုင်ပါသည်နံပါတ်ငါဂိမ်း၃လုံးစလုံးသည် 25ဖြစ်ပါသည်လို့ရေးပေးလိုက်ရင်ရပါပြီ။နံပါတ်၄ဂိမ်း၃လုံးအနက်နှလုံးသည်၃ညများဖြစ်လျင်ကြံဂိမ်းသည်မြညနီ။ဂိမ်းအလုံးပေါင်းလက်က 75ဖြစ်ရမှာပဲဖြစ်ပါတယ်။ထို့ကြောင့်ဂိမ်းနှလုံးသည်သာ0ဖြစ်ခဲ့မယ်ဆိုရင်ကြံဂိမ်းသည်လုံးဝ 75ဖြစ်သည်။နံပါတ်၆ဂိမ်း၃လုံးအနက်နှလုံးသည် 28နှင့်32ဖြစ်လျင်ကြံဂိမ်းကိုရှာပါလို့ပြောပါတယ်။ကြံဂိမ်းကိုလိုချင်ရင် 75ထဲကနေ28နှင့် 32ကိုနှုတ်ပေးလိုက်ရင်ကြံဂိမ်းရပါတယ်။ထို့ကြောင့်ဂိမ်း၃လုံးအနက်နှလုံးသည် 28နှင့် 32ဖြစ်လျင်ကြံဂိမ်းသည် 50ဖြစ်ပါတယ်။ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိုက်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင